ထောက်နှစ်ဆက်သုံးခုနှစ်နေတိကိုနေအတွက်ဂျန်နယ်အေအေအမ်အန်ဒီအေအေညီနောင်မမိတ်သုံးဖွဲ့ကပူတွဲထုတ်ပြန်ကြေညာချက်ထုတ်ပြန်ခဲ့ပါတယ်ထုတ်ပြန်ကြေညာချက်အပြည့်အစုံမှာယနေ့တိတက္ကပါလုံးအတိုင်းသာအဖြစ်နေတိကိုနေဖြစ်သည့်အလျောက်ထောက်နှစ်ဆက်သုံးခုနှစ်တည်ဟူသောနေတိကိုကျူဆိုကြသောနေဖြစ်သည့်နေတိကာလအခါသမယနိုင်မြန်မာပြည်သူလူထုတရားလုံးတည်နေတိကိုဝမ်းမြောက်စွာကျူဆိုကြမယ်
Julunito, Lagano Iloya Miaja, Mima Pidu Pida, Amyasuma, Mimido e Neye, O Emiane, Nuyamiago, Sunquayue, Tabeluyato, Shanaini Jayabi, Sibi Shamiabato, Jayao Kayati, Tobin, Sagansi e Siazo, Julunimu Miago, Soyen Janja, Busue Dogamia Swapi, Yinsan Piajonia Se Piti. ၂၀၂၁ခုနှစ်ဖေဖော်ဝါရီလတရနေ့မှစ၍နန်းတော်၏အာဏာကိုအသင်းအာဏာသိမ်းယူခဲ့သောစစ်ကောင်စီ၏စစ်အာဏာသိမ်းတပ်မှယခုဆိုလင်းနှစ်နှစ်နေပါသို့ရောက်ရှိလာခဲ့ပြီဖြစ်သည်။တပြိုင်နက်တည်းတွင်စစ်ကောင်စီ၏အာဏာသိမ်းမှုကိုစန့်ကျင်သောမြန်မာနိုင်ငံသူနိုင်ငံသားများသည့်အာဏာသိမ်းပြီးသည့်နောက်မရှိမနောက်မှစ၍နှွေဦးတော်လိုင်းရေးကိုရရလက်နက်ရပ်တည်နေလာများဖြင့် တော်လန်နေခဲ့ကြသောကြောင့်ယခုဆိုလင်းနှွေဦးတော်လန်ရေးတပ်မှလည်းနှစ်နှစ်နီးပါးသို့ရောက်ရှိလာခဲ့ပြီဖြစ်သည်စစ်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာသောလက်ရှိပြည်တွင်းရေးနိုင်ငံရေးစစ်ရေးမတည်မငြိမ်မှုများကြောင့်စစ်ဘေးတံတင်မြန်မာပြည်သူထုတ်တည့်လုံး၏ယခုကဲ့သို့ခန်းစားနေရသောခန်းစားချက်များကိုမိမိတို့ညီနောင်မမိတ်သုံးဖွဲ့အနေဖြင့်ထပ်တူထပ်မြဆန္ဒနားလည်ခန်းစားမိပြီးအပြေအဝကိုချင်းစာမ
ပြည်သူပြည်သားများနဲ့စစ်အာဏာရှင်စနစ်ကိုတွန်းလှန်တိုက်ခိုက်နေကြသောတော်လိုင်းရင်အဖွဲ့အစည်းများအားလုံးအနေဖြင့်စုစည်းညီညွတ်စွာအလုပ်လုပ်ကြရန်အထူးအရေးကြီးလိုအပ်လျက်ရှိနေပါသည်မိမိတို့ညီနောင်မမိတ်တုံးဖွဲ့အနေဖြင့်လူဦးတော်လိုင်းရင်မှာပေါ်ပေါ်လာသောတော်လိုင်းရင်အဖွဲ့အစည်းများထဲမှပြည်သူထောက်ခံမှုကိုရရှိထားပြီးတော်လိုင်းရင်စံသောအဖွဲ့အစည်းတချို့နဲ့လက်တွဲကမိမိတို့အားလုံးနဲ့မြန်မ
ကျော်လွှားနိုင်ရာနဲ့စစ်အာဏာရှင်စနစ်ကိုတိုက်ထုတ်နိုင်ရာအတွက်လှုပ်တင်လှုပ်ထိုက်သည်များကိုဆက်လက်လှုပ်ဆောင်သွားမည်ဖြစ်ကြောင်းဘဝသူမြန်မာပြည်သူပြည်သားများအားအပေနှစ်သိက်ကစလုံးနှစ်သက်တုံးခုနှစ်နှစ်သက်ကိုအခါသမယနိုင်ပြည်သူတည့်လုံးမျှော်လင့်တောင်းတသောငရဲမျှော်မှန်းချက်များပြဝနိုင်ကြပါစေဟုနှစ်သက်ကိုစွန့်မုံကောင်းတောင်းလိုက်ပါသည်စစ်လုံးညီညွတ်မှုအား Suzy Nino Swapin, Hanchen Yi Lo Sao Nai Ma Ta, Se Anna Shin Sa Ni Ko, Ami Pyok Nai Mi Phit Taw Jaw, Yin Ni Ja Yaw Taw Nit Tik Ku Ni Ma Sa Yue Yakin Tha, In Tai A Ta Jo Ban Lo Sao Twa Ja Yan, Mi Mi Do Nyi Naw Ma Mai Tong Phwai Ma Tai Twin Lai Ba Ti Lo Ba Shi Ba De.